ဒီမနာလားမဟုတ်အဲ့တော့ဘယ်လိုတကြောင်းကြောင်းကြီးလဲဒီโอเคဒီမနာတော့ဘယ်လိုတကြောင်းကြောင်းကြီးလဲဒီဆိုပြန်အဲ့ဒါကကြည့်ပါဘာမှမသိငါဘာသာတော့တာ